ကျွန်တော်တို့ရဲ့ဘာကြောင့်ပြတ်တဲ့လဲလို့နေတိုင်းနေတိုင်းရန်ကုန်တိုင်းပြည်စစ်ဖြတ်ကြည့်ရေးကလူနာတဲ့ပုံကြီးမီးကိုတုံးဆွဲပြီးပြုလိုက်မယ်ဆိုရင်စစ်စတမ်ဘရိတ်ဒေါင်းဖြစ်မှာအခုကျွန်တော်တို့တရားစီဘာကြောင့်ပြတ်တဲ့လဲလို့နေတိုင်းနေတိုင်းရန်ကုန်တိုင်းပြည်စစ်ဖြတ်ကြည့်ရေးကစစ်စတမ်ဘရိတ်ဒေါင်းဖြစ်မှာအခုကျွန်တော်တို့တရားစီဘာကြောင့်ပြတ်တဲ့လဲလို့နေတိုင်